Miss Mialo Maming, Vaginal for the D2 YouTube channel, choose like Bare, Diploma Journey, pop forward to the Tom Budame, NGrok, Tuli, Blue Mu install on Blue Mu, don't charm less rogu, General Law, sharing Lobby on Chibari. Aero promotion and general browser leave upon I may. Originally, browser search Pama, NGrok, tokens of Broadwam Chibari. I shall am so he was a little young man. I'll be saying, make sure you are. အကောင့်မရှိဘူးဆိုရင် sign as ဆိုတာလေးကို click နေပြီးတော့အကောင့်ရှောင်းနိုင်ပါတယ်ကျွန်တော်တို့အကောင့်ရှိပြီးတော့မလို့ login ဝင်လိုက်မယ်အဲ့တော့ login sorry login အဲ့တော့ဆုံးပြလိုက်မယ်အဲ့တော့ login ဝင်ပြီးတော့မလို့ dashboard ဆိုတာလေးကိုရောက်သွားမယ် dashboard.ngrok.com ဆိုတော့ရောက်သွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့မိတ်ဆွေတို့က Linux ဖြစ်ဖြစ်တာမန်ပဲဖြစ်ဖြစ်ဒီ download for Linux ဆိုတာလေးကို download ဆွဲပြရမှာဖြစ်ပါတယ် download ဆွဲလိုက်မယ်ကျွန်တော်တို့ download ဆွဲပြီးသားမလို့မဆွဲပြတော့ဘူး download ဆွဲပြီးသားဆိုရင်ကျွန်တော်တို့တာမန်နဲ့ဖွင့်လိုက်မယ်ဖွင့်ပြီးတော့ကျွန်တော် control C နဲ့ရက်လိုက်မယ်ရက်ပြီးတော့ဆိုရင်ကျွန်တော်တို့ unzip ဆိုပြီးတော့ဒီပြပြထားတဲ့အတိုင်းလုပ်နိုင်ပါတယ် sorry unzip ဆိုပြီးတော့ဒီကျွန်တော်တို့ဒီ NGrok.zip ကဘယ် location မှာရှိလဲဆိုတော့ကိုရိုက်ထည့်ပြီးတော့ unzip ဆိုပြီးတော့ဒီ zip file ကိုဖြည့်နိုင်မှာဖြစ်ပါတယ်ဖြည့်ပြီးတော့ဆိုရင်တော့ကျွန်တော်တို့ connect လုပ်ပေးရမယ် connect နေရာမှာကျွန်တော် ./NGrok ဆိုပြီးတော့ auth token ဆိုပြီးတော့ဒီ command လေးကိုရိုက်ထည့်ပေးရမှာဖြစ်ပါတယ် control C နဲ့ copy ကူးမယ်ပြီးတော့ကျွန်တော်ရဲ့ terminal မှာ control shift V နဲ့ပိတ်ချပြီးတော့ enter ခေါ်လိုက်မယ်ဆိုရင်ကျွန်တော်တို့NGrok အကောင့်နဲ့ချိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ဆိုရင်တော့ကျွန်တော်တို့ step 3အနေနဲ့file AF ဆိုပြီးတော့ကျွန်တော်တို့ NGrok tool လေးကို run လို့ရမရကျွန်တော်တို့စမ်းသပ်နိုင်ပါတယ်ပြီးတော့ have ဆိုပြီးတော့လည်းဒီဘာ command တွေသုံးနိုင်လဲဆိုတော့ကိုကြည့်နိုင်ပါတယ်အဲ့တော့ဒါလေးကိုဖြတ်လိုက်မယ်အဲ့ဒီဆိုရင် ./NGrok ဆိုပြီးတော့ရေးလိုက်မယ်ပြီးတော့ have ဆိုပြီးတော့ကိုကြီးဘာ command တွေသုံးလို့ရလဲဆိုတော့ကိုကြည့်လိုက်မယ်မိတ်ဆွေတို့တော့ဖတ်နိုင်ပါတယ်ကျွန်တော်တို့ပြင်းလို့မဖတ်တော့ပြတော့ဘူးပြီးတော့ဆိုရင်တော့ ./NGrok run တော့မယ်ဆိုရင်ကျွန်တော် TCP port run မယ်ဆိုရင် TCP 80 port 80ကို run နေတယ် port 80ဆိုပြီးတော့ကျွန်တော်ရေးပြီးတော့ enter ခေါ်လိုက်မယ်ဆိုရင်ကျွန်တော်တို့connecting မြနေမယ်ပြီးရင်ကျွန်တော်တို့ဒီလိုမျိုး link လေးတွေကိုတွေ့ရမှာဖြစ်ပါတယ်ဒီလိုမျိုး link လေးတွေကကျွန်တော်တို့လွန်အသုံးဝင်တဲ့ link လေးတွေဖြစ်ပါတယ်ကျွန်တော်တို့Android ပဲ hack ဒီ phishing website ပဲလို့ကျွန်တော်တို့ဒီ link လေးနဲ့လုံးနိုင်မှာဖြစ်ပါတယ်အဲ့တော့ဒီ view လေးကိုနားလည်မျိုးထင်ပါတယ်ဒီ view ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်